Hello, BB Family Midazuri, Alobe, Miglana Kima, Yachno, yeah, Big Boss Racing Channel, Televido, choose the library. Okay, the Nichno Ru, out to Valaye, Pramazo, yet the really good, and not disappearing. Okay, Genomania Satimala, those are any nearby the Rinich, not Matinsa Ken and Alemano, Karel, Genodiani, Taumalabarina. Okay, Genodo Dini, out to Valatiani, Tomano, Genochia and Rinigaro. Let's see, Genino. But I am the more surrey than you, dear, baby me. Paypal, Gongway, Chiju, Lepia, video, double Migaro, Telegram, the Quema, Piano, Niva. Tita and the Chugaro, Manapian, out of the Yama, Satin, call you may, the Gonfian Dua. Chequa Yoma, see, we be looking, Papa Mukitalu, Yojava. Daddy, India, ha, Tanguya, Guze, Shikuni, Tifari, La, Dina, Rakai Dole, Gonfound, Bushok Kayaza, Bawi, Gonfound, Tayabu, Sasho, Dune, Tunango, Melombi, Lingli, Lita, Koyuki. ตุ๊นายแงกูเมลงไปเล็งๆๆชาขออยู่ซิตุ๊นายแงอดีมาไปตุ๊อีอีเนี่ยลุจันตะแผ่ติเก็บอยู่ในนายแงเลยติบาริเอเจสะเลละมายาชิไหนมาเดดีนี่ถ้าหามีราดิยีตี่นี่เดะตะจอมมุโลออกคันจอมมีโตมัยเป็ดตุยอพ้งฤเจเดนี่แหละลองกานี่ญะนี่ที่อะทุ่ยลีดีเนี่ยนักขะขะงาตุลาฉะปิ Okay, you know, Prima Uzo, Loin Toshin, the Dean Label League, you know, Papa Chimano, the Ring County Pipare. Pudelin, Eatia, can't pass Sitango, PDM Yaga, Sitchampia, Taikan, and Sitchin, Liver Pipare. Sikons in Yabia, they saw me those who can't. Pamiashi daughters with the Ringoli Pipare, Edo, the Churia, Pioni, no, D. Sitchanka, the Lucy Jumpit is with my Pioni Jale, she don't know. Dime a deep jar of machine, you know. Edo, Damusi Jangi, you know. Piacina and Ale, the game going who come one, no. Okay, not at the end of Bogado, Manika, Chief with Muki, I think by the way, Mr. Trinley with Pipano, at all the Zakonte Usan, the sick Oza Kanga, Kachin, Jazz on Tachota, the Mimatio, Nezem Mugo, Chief with Mugu, Kachinole, Tamaroki, Yamane, think by the body in it. Not at the end of Bogado, the Gonsing, Tamayeta, so we sick on Siakau, you said the name of Pipano, and as you know, the Gonsing, out of Balati and Masamu through China Tabi, Maniga, September, Tonsi, through Sabi County now, do you have a paper, eh? Okay, not at the end of Bogado, Lashu, you go sick on Sika, Bone Tam and Jelly is with the name of Pipano, Dagado, Maniga, not September, Tonsi and Yanni by Ma, Japan and a scene, Lijani, Jedo, and Lujava, no? Okay, ကျွန်တော်နောက်တစ်ကြည့်ရမှာကတော့ကျွန်တော်တို့ခုချိန်မှာအများပြည်သူအတွက်အရင်ရေးကြီးနေတယ်မိုးလေဝသတရင်းလေးပဲဖြစ်ပါရဲ့နော်အဲ့တော့မိုးလေဝသကဒီခုရပိုင်းမှာကမိုးကြီးနိုင်တယ်လို့ပြန်ပြီးတော့သူတို့ကြီးညာထားတာဖြစ်တယ်တော်မနော်အားလုံးပဲအစအဆုံးကြည့်ဖို့ကြည့်ရတယ်တရားတိုက်တွန်းလိုက်ပါနော်6လောက်တော့ကြည့်လောက်တဏ္ဍာရနေပြီးတော့6နာရီအတွင်းမှာဆိုလို့ရှိရင်ကျွန်တော်တို့မန္တလေးတိုင်းမုံရွာရွှ
ဟိုပြုပြီးတော့ချမ်းပြည်နယ်အရှေ့ဘက်ဆန်းတစ်ခုလုံးကမြေပြိုနိုင်တဲ့မိုးတွေကြွားသွန်းมาဖြစ်ပါတယ်ထို့အတူပဲမွန်ပြည်နယ်မုတ်တမနားမှာလည်းမိုးတီးထန်စွာကြွားသွန်းနိုင်တာကိုတွေ့ရှိရပါတယ်ကောင်းပြီကျွန်တော်တို့မနေ့ဖြင့်တရက်နေ့အောက်တိုဘာတရက်နေ့6နိုင်ရနေပြီးတော့နေ့လယ်12နာရီရောက်တဲ့အခါမှာဆိုလို့ရှိရင်စောစောကပြောတဲ့တိန်ဒုနဲ့ထိတွေ့မှုဟာမန္တလေးကိုဗဟိုပြုတ်ပြီးတော့မှမိုးတီးထန်စွာရွာသွန်းနိုင်တာကိုတွေ့ရပါတယ်သူ့ရဲ့ရွာသွန်းနိုင်တဲ့ဧရိယာကရှမ်းပြည်နယ်နမ်တူရောက်ဖက်မှာရွှေကူရွှေဘူမုံရွာငင်းညာအရှိပိုင်းနဲ့နေပြီးတော့အထက်ပိုင်းမှာနေရာကွက်ပြီးတော့ရုတ်တရက်မိုးကြီးခြင်းနဲ့ကြွားနိုင်ပါတယ်ဒီအနေထားဆိုလို့ရှိရင်မိုးနဲ့ရောက်ဝန်ဒေသအတွက်အင်မတန်အန္တရာယ်ကြီးတဲ့နေသားရှိပါတယ်ထို့တူပဲစစ်တွေမြောက်ဖက်နဲ့ကြောက်ဖြူကြားမှာလည်းမိုးတီးထန်စွာကြွားသွန်းနိုင်တယ်လို့ပဲတောင်ငူမှာလည်းမိုးတီးထန်နိုင်တယ်အေရာဝတီတိုင်းရန်ကုန်တိုင်း
ဘကိုးတိုင်းအနောက်ဘက်ချမ်းမှာလေမိုးဒီနေ့တွင်နော်ကျွန်တော်ကြွားသွန်းနိုင်တဲ့အနေအထားကိုကျွန်တော်တို့တွေ့ရပါတယ်အော်တိုဘာလာ၁ရက်နေ့နေ့လယ်၁၂နာရီနေပြီးတော့ညနေ၆နာရီတွင်မှာဆိုလို့ရှိရင်တော့မိုးဟာအနောက်ဘက်ကိုရွှေ့သွားပြီးတော့မြန်မာပြည်အနောက်ဘက်ချမ်းတစ်ခုလုံးမှာမိုးဤထာနိုင်တယ်လို့ပဲမကွေးတိုင်းနဲ့ရခိုင်ရိုးမှကြားမှာရုတ်တရက်မိုးကြီးကြီးနေဖြစ်နိုင်ပါတယ်ဒီတော့ကြောင့်မလို့ရခိုင်ရိုးမှအနောက်ချမ်းမာနေတဲ့လူတွေတောင်ပြိုခြင်းအနေနဲ့ကြုံရနိုင်ပါတယ်သတိပေးလိုက်ကြပါသတိထားကြပါတို့တို့နေပြီးတော့မှလည်းဆက်လက်ပြီးတော့မိုးရွာနိုင်ပါတယ်တရက်နဲ့ည7နာရီအချိန်ရောက်တဲ့အခါမှာဆိုလို့ရှိရင်တို့ဆက်ပြီးတော့မှအဲ့ဒီတိုင်းပဲရွာသွန်းမှဖြစ်ပါတယ်လာမယ့်အော်တိုဘာလ2ရက်နေ့မနေ့6နာရီရောက်လို့ရှိရင်တော့ချင်းတောင်တန်းကချင်ပြည်နယ်မှာမိုးပြိုတကယ်လို့ရွာသွန်းတဲ့အတွက်ကြောင့်မလို့ကချင်ပြည်နယ်နေထိုင်သူတွေချင်းတောင်တန်းမှာနေထိုင်သူတွေနဲ့ဒဂိုင်းတိုင်းအထက်နားကအချို့ရွာတွေအထူးသဖြင့်မြစ်သာမြစ်မှာကျိုးရည်ရင်အမှတ်ကိုကျော်သွားနိုင်တဲ့အဆင့်ရောက်ပြီးတော့အနေရှိတဲ့အနေအထားရောက်တယ်လို့ Google ဟုတ်ကလည်းစတင်တတိပေးထားပါတယ်တို့တူတခြားနေပြည်တော်ရခိုင်ရိုးမှကရင်ပြည်နယ်မှာလည်းဆက်လက်မိုးကြီးနေတယ်လို့ပဲကျမ်းပြည်နယ်အရှိဖျားမှာတော့မိုးရရင်ဆက်ပြီးတော့များတာကိုတွေ့ရပါဘူး။ဟိုတခုနေ့နှစ်ရက်နေ့နေ့လယ်မှာတော့နေ့လယ်ဆန်းတာလေညနေ6နာရီမှာရခိုင်ရိုးမှနဲ့မကွေးဒေသအနောက်ဘက်ကျမ်းမှာမိုးပြီးထန်စွာကြွားသွန်းနိုင်တယ်လို့ပဲကရင်ပြည်နယ်မြောက်ဖျားမှာလည်းဆက်လက်ပြီးတော့မိုးပြီးထန်တယ်လို့ပဲတခြားတိုင်းနဲ့ပြည်နဲ့အနှံ့မှာနေရာပွက်ပြီးတော့မိုးကြီးနိုင်ပါတယ်။၂ရက်နေ့ည7နာရီမှာလဲရခိုင်ပြည်နယ်နဲ့မကွေးတိုင်းအနောက်ဘက်မှာဆက်လက်မိုးကြီးနိုင်ပါတယ်။အဲ့တော့နောက်ထပ်လာမယ့်ရက်တွေအတွက်ကျွန်တော်တို့လေကြောင်းစီးဆင်းမှုနဲ့ထိတွေ့မှုဟာအများအားပြောင်းလဲနေရတဲ့ကြောင့်မလို့ကျွန်တော်တို့နောက်ထပ်ဆက်လက်ပြီးတော့အရေးကြီးတဲ့အချက်လက်တွေကိုတင်ပြမှာဖြစ်ပါတယ်။ကျွန်တော်တို့လက်ရှိတိုင်းတာရရှိချက်တွေနဲ့ရဆိုလို့ရှင်လာမဲ့ခொနှစ်ရက်အတွင်းမှာမြန်မာနိုင်ငံအနေနဲ့ရှိတဲ့ဒေသတွေဟာအနီရောင်ဒေသတွေဖြစ်ပါတယ်မိုးရေချိန်12လမကနေပြီးတော့14လမရရှိနိုင်ပါတယ်အဲ့ဒါတွေကတော့ကချင်ပြည်နယ်သခိုင်းတိုင်းအထက်ပိုင်းမန္တလေးတိုင်းရှမ်းပြည်နယ်ရခိုင်ပြည်နယ်တို့မှာနေရာကွက်ပြီးတော့မိုးကြီးပြီးတဲ့အခါမှာခொနည်းအတွင်းမှာမိုးရေချိန်14လက်မရရှိနိုင်ပါတယ်ဒီနေသားဟာမိသားတွေရေပြည့်နေတဲ့အကြောင်းမလို့အောက်ခံကြောက်မိသားမရှိတဲ့နေရာတွေအားလုံးမှာမြေပြိုခြင်းအနေနဲ့ကျုံရနိုင်ပါတယ်သတိထားကြပါသတိပေးလိုက်ကြပါကျေးဇူးတင်ပါတယ်ကဲဒါကတော့နော်မိုးလေသသတင်းလေးပဲဖြစ်ပါတယ်အဲ့တော့တတော်ကြီးကိုရည်ကြီးမဲ့အခြေအနေမှာတွေ့ရပါတယ်เนาะအဲ့တော့ UNG ကလည်းသတိပေးထားပါတယ်เนาะဒီတပတ်အတွင်းမှာပေါ့เนาะရည်ကြီးမှုတွေတတော်ကြီးကိုဖြစ်မယ်လို့တို့မိုးလေဝသစင်ညာထားတွေ့ရပါတယ်ဟုတ်ကဲ့ကျွန်တော်နောက်ထပ်ကြည့်ရမှာတော့ဒီရည်ကြီးမှုနဲ့ပတ်သက်ပြီးတော့ပေါ့เนาะစစ်ကောင်စီရုပ်မှန်မှုတစ်ခုဖြစ်တဲ့ဒီကရားပြည်နယ်မှာပေါ့เนาะဆယ်တွေဖောက်ချတဲ့ကိစ္စနဲ့ပတ်သက်ပြီးတကယ်ကွင်းဆင်းပြီးတော့တေချာပြတ်ပြတ်ထားတယ်ဘုန်းကြီးမျိုးစင်ပြူတစ်ချက်လောက်ကြည့်အောင်เนาะတောင်းနေပါတယ်ဒီကတော့ဒီရည်တွေဘေးတွေဟာတဘာဝမုန်တိုင်းကြောင့်ကြီးမဟုတ်ပါဘူးဆယ်တွေကိုရေတူလောင်ပြီးတော့နွေစောင်းကဘာဆိုင်ဖို့အတွက်ဒီနဲ့ဆိုင်ဖို့အတွက်ဆယ်မြောင်းဆိုတာဆယ်မြောင်းရေဆိုတာအသုံးပြရတာပါဒါပေမဲ့ဖက်စစ်မိစာတွေဒီအဓမ္မအနာသိမ့်ပြီးတဲ့နောက်ဆယ်မြောင်းတွေကိုထိန်းချုပ်ထားပြီးတော့လောရရင်စီးရကစားဖို့အတွက်အခုမှဆိုရင်ကျွန်တော်တို့နဲ့နှီးဆက်တဲ့ဆယ်ကြီးဆိုလို့ရှိရင်လွန်ခဲ့တဲ့2လ3လကတည်းကသူတို့ချင်းချောင်းနေတဲ့လေတန်းတွေကျွန်တော်ကြားရပါတယ်အဲ့ဒါဘာလဲဆိုမိုးရင်းခါရောက်လို့ရှိရင်ငါတို့တပ်တွေကိုဆက်တိုက်နေရင်မင်းတို့မြို့တွေမြို့အောင်ငါတို့ဆယ်တွေဖွင့်ချမယ်ဆိုပြီးတော့သူတို့စစ်တင်နေကပြွာရရေးဆွဲထားတဲ့အခြေအနေလိုလွန်ခဲ့တဲ့2လ3လကတည်းကကျွန်တော်ကြားသိရပါတယ်အဲ့ဒီကတည်းကကျွန်တော်စိတ်ထင်နေခဲ့တယ်ထင်နေတဲ့အကြောင်းလဲကျွန်တော်အဲ့ဒီဆယ်ဒီကိုမှတ်တမ်းရိုက်ရင်းနဲ့ကျွန်တော်ထည့်ပြောခဲ့ပါတယ်ဒါပေမဲ့အခုတကယ်ဖြစ်ခဲ့ပါတယ်နှွေကာလရေရှိနေတဲ့ရေကိုစိုက်ပျိုးရေးတောင်သူတွေအတွက်လွတ်ပေးရမယ်စားမလွတ်ပေးဘဲသူတို့ပိတ်ထားပါတယ်လောင်ထားပါတယ်အဲ့တော့ဆယ်ရေရမှစားရမယ်တောင်သူတွေစပါးအတိနိုင်မစိုက်နိုင်ခဲ့ပါဘူးအခုမိုးကာလမိုးလေးနေနေကြလာမှကြလာတဲ့မိုးရေကိုအမိပြုတ်ပြီးတော့အားချင်းတောင်သူတွေကစဘာဆိုင်တဲ့ခါမှာစဘာတီးနံတွေရင့်မဲ့တဲ့အချိန်ဒီချိန်မှာလဲကန်ဆိုးသွားပဲမုန်တန်းကလည်းလာရောက်ဆက်ဆံတယ်ပေါ့အဲ့ဒီအချိန်ကြမှာစဘာတီးနံတွေရင့်မဲ့ရိတ်သိမ်းခါနေ့အချိန်ကြမှာရက်ဆက်ရုံမာသွားတဲ့ဆယ်တွေအကုန်ဖောက်ချပါတယ်
သူတို့ပြောတဲ့သဘောကတော့ရေရှမ်းလို့ရေရှမ်းမှာပေါ့ငကုຫນွေတော့ကသူလွတ်ပြရမယ့်ရေကိုမလွတ်ပဲသူကတင်းခဲ့တာလေပြည်သူအတွက်စဘာတွေစိုက်ခင်းတွေစိုက်ဖြစ်မှာဆိုလို့ရုပ်မှာရက်ဆက်တဲ့အကြံစီနဲ့သူကဒီဆယ်တွေကိုသူကရေမလွတ်ပဲထားခဲ့တာပေါ့အခုလွတ်ချရတဲ့ကြောင့်အခုဒါဆိုရင်အင်ကွန်မိုးတင်ညွတ်နေတဲ့အကုန်လုံးရွာတွေအကုန်လုံးဟိုဒါကျွန်တော်အခုရောက်နေတာအခုနှစ်ပတ်ကျော်ပြီရေကအခုမှဒီနေ့မှအီတဲ့အဆင့်ပဲရှိသေးတယ်ထပ်မတက်ဘူးပေါ့မိုးလည်းမရွာဖြစ်တာလည်းပါတော့ပေါ့ဆိုတော့ပြည်သူပေါင်းတောင်းတဲ့ခြေတဲ့ပြည်သူတွေကတောင်းတဲ့ခြေတဲ့ပြည်သူတွေကဒီဘလို့လို့ဒီအိမ်တွေမှာနေလို့ရတော့မလဲသူတို့အကုန်လုံးမိုးလွရာရေလွရာကုန်းမြစ်တွေမှာသွားပြီးဖြစ်တယ်လို့နေကြတယ်ပြီးကြတဲ့ရက်ပိုင်းဆိုမိုးတွေအပြင်းထန်ရွာတော့သူတို့မှာတော်တော်ကိုကြီးတဲ့ဒုက္ခရောက်ကြပါတယ်မိုးကတဲမရှိရေမရှိစားစရာရေခါမရှိနေစရာမရှိအတိဒုက္ခရောက်ကြပါတယ်အခုဒါရေပြန်ကြဖို့ကျွန်တော်တို့ခံမှန်းတာအနည်းဆုံးလားနဲ့ချီကြနိုင်ပါတယ်တဖြည်းဖြည်းတည်းနဲ့သူကသွားမှာဆိုတော့အဲ့တော့နောက်ထပ်တစ်လလောက်ကိုပြည်သူတွေစားဝတ်နေရေးအတွက်ကူညီဖို့လဲကျွန်တော်တို့အားလုံးကြိုးစားမှာဖြစ်တယ်လို့ဆိုင်ခင်းအားလုံးဒီပါမြုပ်သွားတဲ့အတွက်ကြောင့်ဒီတောင်ပေါ်နဲ့တောင်ရဆိုင်ခင်းစဘာဆိုင်ခင်းတချို့ပဲကြံခဲ့တယ်အဲ့တော့နောက်2လ3လကြာရင်ဆိုင်ရင်စဘာရှားပါမယ့်အနေထားကိုလည်းကျွန်တော်တို့ဒီပြည်နယ်မှာကြုံရနိုင်ပါတယ်အဲကြောင့်မို့အခုတည်းကတောင်ဝင်ရှိတဲ့သူတွေနဲ့လိုအပ်တဲ့ဒီမျိုးရိတ်ခါတွေလောင်တာတွေနောက်တစ်ခါအရန်ဆန်းစဘာပြောင်းစားထိုးစားသုံးပြီးရောဆက်ပြီးတော့ချွေတာစားသုံးနိုင်မဲ့ရိတ်ခါတွေအနည်းဆုံး3လစာတပြည်နယ်လုံးလုံလောက်ဖို့ကျွန်တော်တို့အားလုံးဒီကမျိုးပွဲတွေကထပ်ပြီးတော့သွားပြီးလူနန်းနေတာပဲเนาะပူမွားနေဖြစ်တာပေါ့ကိုဗစ်လိုပေါ့အဲ့တော့တောက်ခံပြီးတော့ကျွန်တော်ပြည်ပြည်မှာပေါ့เนาะပြည်သူတွေနဲ့လုံးဝအနီးကပ်သွားတွေ့ပြီးဆက်ဆက်ပြရပါเนาะဆက်ဆက်ဆိုဥမာပြောရရင်ကိုဗစ်ကြီးအသေးအံဖြစ်နေတဲ့ကာလတော့ဆိုရင်ကျွန်တော်ထောင်ထဲမှာငပီတောင်းတစ်ခုပဲရှိတယ်ကျွန်တော်ကစားကြပြီးတော့ကျွန်တော်ကာကွယ်ဆေးထိုးဖို့သူလာတယ်ကျွန်တော်မထိုးဘူးတိရုတ်ကပေါ်စင်းလို့မထိုးဘူးဆိုပြီးကျွန်တော်ညင်ခံကျွန်တော်ခုလေးဘာစီးမှမထိုးဘူးကိုဗစ်တောက်ခံပြီးတော့ဒီလိုပဲငပီတောင်းတစ်ခုနဲ့ကျွန်တော်စိတ်သက်အဓိကပဲငါတည်လို့မဖြစ်ဘူးငါမတည်နိုင်ဘူးกว่าတည်ပြီးတော့ဘလော့ကြီးရဲ့ကြံပြီးတော့နှစ်ပတ်လောက်ခံရတယ်ဟုတ်ရဲ့ဟိုအဲ့လိုပဲအချို့တွေဆိုတကြီးရဖိုးဖားတွေရှိတယ်ဟာသွားတာမှအဖြစ်တော့ဟာလမ်းမလျှောက်နိုင်ဘူးငါအားကိုနေပြီးအထင်ကြတကယ်တကယ်မီးပေးပါ냐လောင်ပြီးဆိုတော့မီးတွေလောင်ရပြီပုံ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 ပြီးတဲ့တိန်းနေခုလိုက်တောင်မွေးနဲ့ပို့သွားနေဘူးရဘာဖြစ်လဲတိတာခောက်ထိုင်ပြီးတော့ဟုတ်တယ်နော်စိတ်တက်ပဲအခုဒီချိန်မှာကျွန်တော်တို့အားလုံးရုံးကန်ပြီးတော့ကြော်လာမယ်ရေပြန်ကြပြီဘာမှတရှိရေပြန်ကြတယ်တလမဆာကြတယ်ဆာကြတယ်ဇက်တိုက်ကြတော့ဇက်တိုက်ကြရင်နှစ်ပတ်နဲ့နောက်တလကြာမှရေပြန်ကြဘုံနေပြန်ပေါ်လာရင်ကျွန်တော်အားချင်းဘာလုပ်မလဲပင်စိုက်မယ်ရတဲ့ဆောင်းတီးနဲ့ရအောင်ဆိုင်မြေပဲရကလပဲရရေကြရရခရမ်းညင်ရရခရမ်းတီးရရတဲ့ဟာကိုကျွန်တော်လူစီတွေကိစ္စကိုကျွန်တော်ကိုယ်တော်မှာပုံမှာအားချက်ဆောင်စကန်ပါတော့အဲ့တော့ဘလုတ်လုတ်ခင်ဆက်ကြောက်အခုဒီမှာရေပင်းရင်ဆိုင်နေနေဘာဖြစ်လဲဆိုတော့ကိုရီမကျွမ်းကျင်ပြီရေပင်းကြဲကြီးတဲ့ကနေပြီးတော့ရသလောက်ငါဖမ်းပြီးငှောက်လမ်းပါကျွန်တော်2လ3လအငပ်ပေးကြော်ရတယ်2လ3လတဲ့ပြင်မပူအိမ်2လ3လတော့တဲ့မှာကိုရီစားနိုင်မှုအတွက်အချောက်ချမ်းအကုန်စုပါမြစ်6ရရငှောက်ရရကြောင်းကြောင်းကြောင်းဆံလေးတွေကိုထူထောင်းထောင်းလိုက်ကြောင်းဆံကိုလည်းအချောက်လမ်းထောင်းပြီးပလတ်စတစ်တွေရေစုပ်ထုတ်ထူလေးထုတ်တင်းလာတိုင်းပြည်ကတော့လွတ်လပ်သွားပြီအခြေခံ။ဒီကားထဲမှာကျွန်တော်လည်းရုံးပြန်အစိုးဆုံးချင်းနေ။ကဲဒါကတော့နော်ဘိုးနီမျိုးစင်ဗီဒီယိုဖြစ်ပါတယ်နော်။ဘိုးနီမျိုးစင်ဒီကရားပြည်နေမှာပေါ့နော်။ဒါမျိုးဒါဒီစစ်ဘေးရှောင်တွေကူညီတဲ့ဟာတွေတော်တော်များများကျွန်တော်တွေ့နေရပါတယ်နော်။အဲ့တော့သူ့ရဲ့ဗီဒီယိုအရှိအကြည့်ချင်နေဆိုရင်နော်ဒီသူ့ရဲ့ YouTube channel မှာလည်းသွားကြည့်လို့ရတယ်လို့သူ့ရဲ့ page မှာလည်းသွားပြီးမှကြည့်လို့ရပါတယ်နော်။ဟုတ်ကဲ့ကျွန်တော်နောက်ထပ်ကြည့်ရမှာတော့ဒါတာကိုပေါ့ပေါ့နော်သူတို့မိသားစုပြန်လဲစုံစည်းလာတဲ့ဗီဒီယိုဖိုင်လေးပေါ့နော်သူတင်ထားတာမကြတဲ့ဘယ်နည်းမှတင်ထားပါတော့အဲ့ဒါကျွန်တော်တခြားလောက်ကြည့်ကြည့်ရပါတော့ဒီတောထဲမှာသူ့အမျိုးသမီးတွေလိုက်လာတဲ့ဟာကလေးတွေနဲ့တူတူပေါ့နော်လိုက်လာတဲ့ဗီဒီယိုလေးရယ်တောထဲမှာသူတို့ဘယ်လိုမျိုးပေါ့နော်လွတ်မြောက်နေမှာဘယ်လိုမျိုးသက်ရှင်ကြလဲဆိုတဲ့ပုံစံလေးပေါ့နော်ဒီဗီဒီယိုဖိုင်လေးပေါ့နော်ကျွန်တော်တခြားလောက်သွားပြီးမှလေ့လာကြည့်ရအောင်နော်ဒီကဟဲ့ရုပ်လည်းလုံးလေးဒါတူအမျိုးသမီး2022 3လပိုင်းတရနေ့ကရောက်လာတဲ့နေသားလေးပေါ့နော်အဲကြောင့်ပုတ်လေးဖောက်တာဖောက်တာပါဒီကအေးမမီးဟောဟုတ်တယ်နာမဆပ်ပါအင်းဒီအင်းကိတ်ဆောင်ဒီဟောကလုံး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 လာနေပတ်ပတ်ဒါဆိုပြေဆုံးကြရနော်ကဲဒါကတော့တော်တယ်မှာပေါ့နော်လွမြောက်နေမြို့ဟာចောင်းတက်တာပဲကလေးဒါလေးသွားတယ်စီဗီရှောင်းចောင်းသွားရလမ်းမှာတဲ့အာဝူလေးဖြူလုံးလေးပါသေးတယ်တဲ့ចောင်းသွားနေတဲ့အခြေအနေလေးပေါ့နော်တကယ်မြို့မှာနော်တကယ်ဟိုဒရိုင်တာတယောက်နေနေတကယ်ဟိတ်ကြီးဟန်ကြီးနေခဲ့တဲ့လူတွေပေါ့နော်အခုလိုမျိုးတော်လိုင်းကြီးအတွက်ပေးဆက်ပြီးပါတယ်တော်တယ်မှာနေတဲ့အခြေအနေလေးဖြစ်ပါတယ်နော်
ဆက်လီရောစီးရနော်နော်စာကူလာနော်အဲ့ဒါဘယ်လာလာလဲအဲဆာမတို့ထားတယ်အဲဒီဘွဲ့လည်းမမဆုံးနေတဲ့အေးအဲ့ဒါပြောတာပေါ့အဲ့အဲ့ဒါဘယ်လဲဆာမဆာမမားလည်းဒါမဆုံးဘူးပေါ့လေဖြုတ်ကြိုက်လို့ဒါဖြစ်တာနော်ခြေတော်လေးပေါ့ကျုံยามนี้ครูเอ๊ะๆๆซะซะซะลูกยาซีบิตะอะไรลีอ่ะซีบิอืมตะซีบิยาออเรนจ์อ่ะโตๆเลยเนี่ยเนาะดาวกูบ้องมีโหมาฉะแหน่อูดิล่ะเนาะดีโตอบอมาไว้ตินทาละเนาะดาวก็กูว่าละตาแก้มาโตเรียกภาษามากระพ้าผิดเกเรเลยอ๋อเพลงนี้เนี่ยมีเนาะซูเด้งาชื่อกูกะไลซูเด้นาวซงเนาะเยบายเราเราผิดเนมีแล้วมีจังเมရရဲ့ရရဲ့ကရဲ့ဆိုင်ထဲမှာချွေးဘလောက်တော့များနေပြီလက်ဘယ်ဘောရရဲ့နွေဆိုင်လေကြာကြည့်လေဟာแล้วก็ขึ้นมาเนาะแกไปอุปอรมิตาสุตะแกไปชิเสียไปก้าวมาเนาะตอนไลน์มาแล้วอุปอสวยเลยตลอดเลโกคู่ฉิ่งที่บ่เนาะทิศาชื่อซวาเพิ่นลุส่องซะบ่กะบ่เนาะตะเนี่ยနိုင်ငံนี่แล้วบ่ตั้วได้เว้ยเนี่ยบ่เนาะดีตอเทมมาเว้ยดิโลမြန်မာပြည်เทมมาเว้ยบ่เนาะตรุเจี๊ยชะอยู่มาลุส่องได้ได้ตุ้ยอ่ะบ่เนาะตะแกไปลีซ่าบ่เนาะโอเคจองรอบแทบบ่เนาะมณีกะตะกองซีนเนี่ยปะตัดไปแล้วบ่เนาะเปล่าท่าได้เสียลิมิจวยวิดีโอไฟล์นี่จองจะชอบจี้อ่ะเนาะไอ้นี่มาลาเมตะยะนี่มาตะกองซีก้าวเลยอูสุยစီဝေးတိုင်ဝင်နေကြတော့ဗျာသူတို့ရဲ့ပတ်သက်ရပတ်သက်ကြောင်းဆွေမျိုးအပေါင်းအသင်းရောင်းရင်းနေနဲ့နန်းစီရင်တွေလည်းပါမလားမသိဘူးအဲ့တော့ဒကောင်စင်းကောက်ယူရင်ရရှိမဲ့ကောက်ယူရင်ရရှိမဲ့အခွင့်အရေးတွေအဲတပ်ပလက်တွေ့ရမလားတစ်တော့မှာကျောင်းဆရာမတယောက်ကဒကောင်စင်းကောက်ရင်နဲ့ကျောပေါ်လေးနဲ့အုတ်ထုတ်လေးနဲ့ဂျက်ကတ်လေးနဲ့တပ်ပလက်လေးပါရတယ်ကျမတို့ဆိုရွာထနေတဲ့ဆရာမတွေများပါမလားတော့မသိဘူးအုတ်ချုပ်မှုယုံမှာအစည်းဝေးထိုင်နေတော့ဆာလာကြီးတလုံးပြုံးကနေရောက်လာပြီးဝုံးကနေပောက်ကွဲသွားတဲ့အချိန်မှာတော်တော်များများစွန့်နေစွန့်နေတဲ့အိုနာဂျိုကန်ဖြစ်လျက်ရှိပါတယ်လက်ရှိချိန်ဒီတော့ဘယ်နှယောက်မသာပေါ်တယ်ဆိုတဲ့သတင်းကိုမသိရဒါပေမဲ့ထိတ်ပေါက်ခေါင်းကွဲခြေကျိုးလက်ပြတ်ဗီဒီယိုဓာတ်ပုံတွေကတော့ Telegram တစ်ခွေမှာပြန့်နှံ့လို့နေပါဒါကအလက်ချက်ဒီလိုအစည်းအဝေးမျိုးမြန်မာနိုင်ငံအဓိကရန်ကုန်မှာပေါ့ဗျာနော်ရန်ကုန်ရက်ကွက်တော်များများမှာလုတ်တဲ့အထဲမှာပါဆက်ဆန်းဟာလေထပ်မံဈေးဦးပေါက်ပါတယ်ကဲဆက်ဆန်းရက်ကွက်ဆိုတာ ABC လေဗျာသိတယ်မလားအဲ့ဒီမှာဗဇွန်တော်ကနေသွားဗဇွန်တော်တရာအောက်ကနေသွားလိုက်တာလေဗဇွန်တော်ကနေဖြတ်လိုက်တာလေဆက်ဆန်းတို့ ABC တို့အာတော့ကဟိုဘက်ဆိုတာမွေပလီဒီဘက်သွားရင်ဂျပန်စီးပေါ့ဗျာနော်ဒီဘက်ကိုလိုက်ဂျပန်စီးကဟိုဘက်ထက်သွားရင်သူ့နာလမ်းဆုံးငါတို့ရန်ကုန်ကိုသိမ်းဖို့အတွက်ငါတို့ရန်ကုန်မြေပုံကိုအလွတ်ရတယ်ကွာသူ့နာလမ်းဆုံးကဆက်သွားရင်ဘယ်ရောက်လဲသိလားသွားစစ်တပ်ကကာယီကိတ်အဲ့ရနေဆက်သွားရင်တောင်မြောက်လမ်းဆုံးအမှတ်နေလမ်းမကြီးတက်ရင်တော့ဒီဘက်ချမ်းကိုပြောအောင်မလားဘဇွန်တော်ကဆက်သွားရင်လေးသက်ချောင်းမ်းလက်ဆောင်တစ်ခုသွားအပေးအပြီးမှာမတားတော်တော်များများပေါ်တယ်ဆိုတဲ့သတင်းကြားပါတယ်ဒီလိုပဲအလက်ချောင်းလိုပဲအစည်းအဝေးလုံထပ်ထကြွကြွနေပေါ့ဗျာစစ်တပ်ကခိုင်းတာဘူးဗျာပတ်စံရတော့လုံကြတာပေါ့မျိုးစွပြီးတော့စစ်မှုထမ်းဖို့အင်းသမီးရက်ွက်ထဲကအင်းသမီးတိုက်နေတဲ့အုတ်ချုပ်ရင်းမှုဆိုတဲ့ကောင်တွေသူတော်ချင်းချင်းသတင်းလူတွေပေါက်ဖက်မိပြီးအစည်းအဝေးလုံနေတော့တကောင်ချင်းကောက်ကြမယ်ပေါ့ဆိုပြီးလုံနေတော့လက်ဆောင်တစ်ခုရောက်လာမှာ
ဝုန်းကနေထွက်ပြီးမตาပေါ်တဲ့တရင်တွေရှိပါတယ်အဲ့တော့ဆက်ဆန်းနဲ့အလက်ချောင်းကတော့တကောင်စင်းဈေးဥဖောက်ွယ်ကျင်းပါပြီတကလအလက်ချောင်းမှာတော့၅ဦးလောက်မตาပေါ်နိုင်တယ်လို့ကျွန်တော်တို့ကြားရပါတယ်ဆက်ဆန်းမှာတော့အတိအကျမသိရသေးပါဘူးကဲဒါတော့เนาะဒီတကောင်စင်းပြုတ်လို့မဲ့အစည်းအဝေးတွေမှာသွားပြီးမှာပေါ့နော်တိုက်ခိုက်နေတဲ့အခြေအနေပဲဖြစ်ပါရဲ့နော်အဲ့တော့မတရားဒီတော်လိုင်းတွေဖွဲ့တယ်မတရားလောက်တာမဟုတ်ပါဘူးနော်အားလုံးလည်းသတင်းကြေညာထားပြီးသားပါနော်ဒီတကောင်စင်းနဲ့ပတ်သက်ပြီးတော့လှုပ်ဆောင်တဲ့သူမှန်သူများကိုတိုက်ခိုက်ချင်မှုတွေလို့ပြောထားပြီးသားပါနော်တချို့တွေကအဲ့ဒါကိုလိုင်းပေါ်မှာတက်ပြီးမှဒီလှုပ်ရတာကိုပေါ့နော်ဒီပစ္စည်းတွေရတာတွေကြောဝါနေတာလည်းတွေ့ရတယ်ပေါ့နော်ဒါမျိုးတွေကလည်းအဆင်မပြေပါဘူးနော်အခုလိုမျိုးထိသွားတဲ့ခါမှာတော့ဘာပြောနော်ဒါဘသူမပြုတ်ဘူးပေါ့နော်ကိုကဒီစစ်ကောင်စီနဲ့ပေါင်းရင်ရန်သူနဲ့ပေါင်းရင်တော့ရန်သူပဲဖြစ်မှာပေါ့နော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဒီတကောင်စင်းနဲ့ပတ်သက်ပြီးလုပ်နေတဲ့အစည်းအဝေးမှာဘယ်လိုမျိုးရှင်းလင်းလိုက်လဲဆိုတာကိုပြောပြထားရဲမကြမုံရဲ့ပြီးလို့လဲကျွန်တော်တစ်ချက်လောက်ကြည့်ကြအောင်နော်။ရန်ကုန်တိုင်းကြီးမြင့်တိုင်းမြို့နယ်ကဆက်ဆန်းရက်ွက်နဲ့အလက်ချောင်းရက်ွက်ရုံးတွေမှာဒီနေ့နေ့လယ်ပိုင်းကပေါက်ကွဲမှုတွေဖြစ်ပြီးလူ၁၀ဦးခန့်ထိခိုက်ဒဏ်ရာရခဲ့တယ်လို့ဒေသခံတွေပြောပါရဲ။ဒီနေ့နေ့လယ်ပိုင်း၁၂နာရီဝန်းကျင်မှာတပြိုင်တည်းနီးပါးပေါက်ကွဲမှုဖြစ်တာပါ။အလက်ချောင်းရက်ွက်ရုံးပေါက်ကွဲမှုမှာ၅ဦးဒဏ်ရာရတယ်လို့ဆက်ဆန်းရက်ွက်ရုံးပေါက်ကွဲမှုမှာလည်း၄ဦးထပ်မံဒဏ်ရာရတယ်လို့သိရပါရဲ။ပောက်ကွဲမှုဖြစ်ချိန်ဟာရက်ွက်နေပြည်သူတွေကို smart card ပြုလုပ်နေခြင်းဖြစ်ပြီးဒဏ်ရာရသူတွေဟာအယက်သားတွေဖြစ်တယ်လို့စစ်တပ်ဝါဒဖြန့် channel တွေကဖြန့်ဝေနေပါတယ်။ဒေသခံတချို့ကတော့မနက်ဖြန်အောက်တိုဘာ၁ရက်မှာစတင်ကောက်ယူမဲ့တကောင်စရင်အတွက်ရက်ွက်ရုံးမှာစီဝေးပြုလုပ်ခြင်းပောက်ကွဲမှုဖြစ်တာလို့ပြောကြပါတယ်။စီဝေးပြုလုပ်နေခြင်းနော်စစ်တပ်ဝါဒဖြန့် telegram channel တွေရဲ့ဖြန့်ဝေချက်မှာဒဏ်ရာရသူတွေထဲအမျိုးသမီးတွေပါဝင်တာတွေ့ရပါတယ်။ဒဏ်ရာရသူတွေဟာဘယ်သူဘယ်ဝါဖြစ်တယ်ဆိုတာကိုတော့တိကျအတိမပြုနိုင်ပါဘူး။စစ်ကောင်စီဟာပြည်လုံးကျတကောင်စရင်ကိုမနက်ဖြန်အော်တိုဘားလာတရက်ကနေ15ရက်နေ့အထိကောက်ယူဖို့သတ်မှတ်ထားပါတယ်။တကောင်စရင်ကောက်ယူရတာဟာလာမယ့်2025မှာကျင်းပမယ့်ရွေးကောက်ပွဲအတွက်မဲစရင်မှန်ကန်စေဖို့ဖြစ်တယ်လို့စစ်ကောင်ဆောင်ကပြောထားပါတယ်။စစ်တပ်ဝါဒဖြန့် Telegram Channel တွေမှာတော့တကောင်စရင်မကောက်ယူခင်ရပ်ပိုင်းလူကလေးကစရင်ကောက်မဲ့သူတွေကိုတော်လှန်ရေးအင်အားစုတွေတိုက်ခိုက်လိမ့်မယ်လို့ဆက်ဆွဲဝါဒဖြန့်တာတွေလုပ်ထားပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်ကရခိုင်သတင်းဖြစ်ပါရနော်မောင်တော်မှာနောက်ဆုံးကြံတဲ့စစ်စခန်းမကြရေးအတွက်လေကြောင်းမှအပြင်းထန်ကုခံနေရတယ်ဆိုတဲ့သတင်းလေးကျွန်တော်နောက်ကြည့်အောင်နော်ရခိုင်ပြည်နယ်မောင်တော်မြို့မှာနောက်ဆုံးတစ်ခုတည်းသာကြမ်းရှိနေတဲ့အမှတ်9မယ်ကြားဆောင်စခန်းနောက်ခခနာမြို့တကြီးစစ်စခန်းမကြစေရေးအတွက်စစ်ကောင်စီကလေကြောင်းတုံးပြူကအပြင်းထန်ကာကွယ်ခုခံနေကြောင်းသိရပါဗျ။စစ်ကောင်စီဟာစက်တင်ဘာ28ရက်နေ့မနက်8နာရီကလည်း၎င်းမြို့ရဲ့နောက်ဆုံးလက်ကြံစခန်းနောက်ခခ9ကိုအရခတက်တော် A ကထိုးစစ်ဆင်နေချိန်မှာလေးချောင်းကနေဂျက်ဖိုင်တာ၄စင်းနဲ့ဘုံးကျဲတိုက်ခိုက်မှုတွေပြုလုပ်ခဲ့ပါတယ်။ဂျက်လေးစင်းနဲ့နာခခငါတဝိုက်ကောသုံးမိုင်ဘက်ကူရောဘုံးတွေကျဲတယ်။နေ့လယ်လောက်ကနေညနေအထိအထုပ်တွေလေးလေးနဲ့နာခခငါကူလာချပေးတယ်လို့ရခိုင်စီရေးတရင်ရှိမြက်က ERI Times ကိုပြောပါတယ်။တက်တော် E ကရှင်းညီနောက်စီပြီးအဖွဲ့ဝင်ဖြစ်တဲ့ရှင်းပြေကာကိုရေးတက်ဖွဲ့မတူပီတက်မဟာတက်ကိုဒီလ28ရက်နေ့ကအခမ်းအနားနဲ့တကွာလက်နက်ခေယံတွေလွေပြောင်းပေးအပ်လိုက်တယ်လို့တင်ရရှိပါရယ်လက်နက်လွေပြောင်းပေးအပ်ပွဲအခမ်းအနားကိုနှစ်ဖက်တပ်မှုတွေတက်ရောက်ခဲ့ကြပြီးအဖွဲ့အစည်းနှစ်ခုအကြားမှာအားကောင်းနေတဲ့မဟာမိတ်ဆက်ဆံရေးတွေကိုအခုတက်ပုံမအားကောင်းအောင်တည်ဆောက်ဖို့ကတိပြုခဲ့ကြတယ်လို့သိရပါရယ်ဒါအပြင်စီရေးပူပေါင်းမှုကိုလည်းအခုတက်ပုံမအားကောင်းစေဖို့အလေးပေးပြောကြားခဲ့တယ်လို့ဆိုပါရယ်ရခိုင်လူမျိုးတွေနဲ့ရှင်းလူမျိုးတွေဟာရှေးပဝေသနီကလေးကအင်းနီနာရှင်းတွေအဖြစ်အတူနေထိုင်လာကြတဲ့လူမျိုးတွေဖြစ်ကြတဲ့အတွက်လူမျိုးအချင်းချင်းအကြားပိုပြီးရှိခင်ရင်းနှီးမှုရှိဖို့နှစ်ဖက်တပ်မှုတွေကပြောကြားခဲ့ကြတယ်လို့ရှင်းပြေကာကိုရဲ့တပ်ဖွဲ့မတူပီတက်မဟာတီရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါရယ်ရှင်းပြေအတွင်းအကြမ်းဖက်စစ်ကောင်စီကင်းစင်ရေးတိုက်ပွဲတွေမှာအင်းနီရှင်းကောင်းပီတာစွာနဲ့ပူးပေါင်းတိုက်ပွဲဝင်နေတာတွေအခုလိုလက်နက်ခေယံတွေထောက်ပံ့ပေးနေတာတွေအပေါ်မှာအာရခတက်တော်ကိုရှင်းပြေကာကွယ်ရေးတပ်ဖွဲ့မတူပီတက်မဟာတီအနေနဲ့လေးနက်စွာကျေးဇူးတင်နေလို့ထုတ်ပြန်ကြမှာလေးနက်စွာကျေးဇူးတင်နေလို့ထုတ်ပြန်ကြမှာရေးသားဖော်ပြထားပါတယ်ရှင်။ဆက်နိုင်ငံဟာသူ့အကျိုးစီးပွားတွေကိုကာကွယ်ဖို့အတွက်အာရခတက်တော် EE ကိုအတိအမှတ်ပြုပြီးဆက်လက်ညီနိုင်ဆွေးနွေးတဲ့အနေအထားမျိုးကိုမြင်တွေ့လာရတယ်လို့နိုင်ငံရေးလှိလာသုံးသပ်သူတွေကပြောဆိုကြပါတယ်။အပါအဝင်မြန်မာစစ်အစိုးရကိုဆန့်ကျင်တိုက်ခိုက်နေတဲ့အတိုက်ခံအင်အားစုတွေကိုဖက်ဒရယ်ဆိုင်ရာဆွေးနွေးပွဲကိုတက်ရောက်ဖို့အိန္ဒိယကဖိတ်ခေါ်ခဲ့တဲ့အပေါ်အမြင်သဘောထားကိုဆက်သွယ်မြင်ရမှာသူတို့ကအခုလိုပြောဆိုသွားခဲ့ကြတာဖြစ်ပါတ
အိန္ဒိယနိုင်ငံဟာစစ်ကောင်စီကိုစီအီအရာလက်နက်တွေထောက်ပံ့ပေးနေတဲ့နိုင်ငံတစ်ခုဖြစ်တဲ့အပြင်ဒေသရင်းအင်အားကြီးဒီမိုကရေစီနိုင်ငံတစ်ခုဖြစ်ပေမဲ့လေစစ်ကောင်စီရဲ့လူ့အခွင့်အရေးရှုဖောက်မှုတွေအပေါ်လုံးဝရည်ငုံနှုတ်ပိတ်နေတဲ့နိုင်ငံလေးဖြစ်ပါရယ်ဒါ့အပြင်အိန္ဒိယဟာ1998ခုနှစ်ဖေဖော်ဝါရီလအတွင်းကရခိုင်တော်လန်ရေးကောင်ဆောင်ဘူရှုပ်ခံရစာအပါအဝင်ကောင်ဆောင်6ယောက်ကိုစာချုပ်အတုတွေနဲ့သူ့နိုင်ငံကိုမလုံပေးလိန်လေလေဖြားခေါ်ယူပြီးသူ့နိုင်ငံအတွင်းမှာပဲသွေးအေးအေးနဲ့လှုပ်ကြံတက်ဖြတ်ပြစ်ခဲ့ပူတဲ့နိုင်ငံလေးဖြစ်ပါရယ်နိုင်ငံရေးလိလာသုံးသက်သူဦးတန်းစိုးနိုင်နဲ့ရခိုင်နိုင်ငံရေးတမအုပ်ဖေတန်းတို့ကတော့အခုလိုအေးအေးပါဝင်တော်လန်ရေးအဖွဲ့တွေကိုအိန္ဒိယကလူသိရှင်ကြားစတင်ဖိတ်ခေါ်တဲ့အပေါ်အကောင့်ဖက်ကမြင်ပြီးအကျိုးရှိတဲ့ဆွေးနွေးပွဲတရက်ဖြစ်လိမ့်မယ်လို့လေသုံးသက်ပြောဆိုကြပါရယ်ရခိုင်ကအေးအေးထင်းရှုပ်ထားတဲ့နေရာဟုတ်ကဲ့နော်ဆုံးပြီလို့နေနေပါတော့ကျွန်တော်တို့ online ပေါ်မှာပေါ့နော်တော်တော်လေးကိုပွားထားနေတယ်ဒီအောင်မင်းပေါ့နော်ဘလို့ဒီပြောထားတယ်ဆိုတာပေါ့ပရိပရာတွေပြောထားတယ်ဆိုတာကိုဒီပြန်ပြီးတော့စော်ထားတယ်ကိုစီရဲ့ video file ကိုကျွန်တော်ကြည့်အောင်ဖြစ်ပါတယ်နော်အဲ့တော့ကိုစီကတော့နော်ဒီခွေးတွေခေါင်းပြီဆိုတော့အများနဲ့မောင်းပေးနေရတယ်တာဝန်ယူထားတာပေါ့နော်အဲ့တော့သူဘလို့မျိုးခွေးမောင်းလဲဆိုတော့ကျွန်တော်တို့တစ်ချက်သွားတောင်းအောင်ကြည်လာအောင်နော်အခုနော်သူတို့မင်းအောင်နိုင်ရတူရဲ့နောက်ဆုံးထွက်ပေါက်လက်ရှိတိုင်းပြည်ကိုလှုပ်ချိတိုင်းလှုပ်ပြီးတော့နောက်ဆုံးတူထွက်ပေါက်အဖြစ်ရွေးကောက်ပွဲရတယ်ထွက်မယ်အဲ့ဒီအတွက်နော်အောင်မင်းတို့ကောင်မျိုးနော်ကျော်စိုးဦးတို့ကောင်မျိုးနော်ကျော်မျိုးမင်းတို့ကောင်မျိုးတွေကိုဝါဒမှိုင်းဖြန့်ဖို့အတွက်တွင်တွင်ကြဲကြဲထုတ်တုံးလာတယ်ဒါဒီကောင်တွေကိုတီးတန့်ထုတ်တုံးလာအခုဒီနေ့ဆိုအောင်မင်းမအောင်မင်းပြောတဲ့ဗီဒီယိုဖိုင်တွေတွေ့တော့ကျွန်တော်တို့ reaction လုပ်မယ်ကျွန်တော်ဘာဖြစ်လို့လဲဒီကောင်တွေကိုစောက်ယူပါကွာဆိုပြီးလွတ်ထားပြန်လဲမရဘူးဘာဖြစ်လို့လဲဆိုတော့အမားတွေကိုထချီးတလဲလဲပြောလာရင်အဲ့ဒီအမားကြာရင်နားရင်ပြီးတော့အမှန်ဖြစ်သွားတတ်တယ်ဒါအောင်မင်းတို့ကအဲ့ဒီပုံစံမျိုးလုပ်နေတယ်မဟုတ်တာကိုရုပ်တည်နဲ့အဟုတ်လို့ပြောပြီးတော့ဒီမဟုတ်တာတွေကိုပဲဖြတ်ချီးတလဲလဲပြောနေတဲ့အတွက်เนาะကြာနိုင်အဲ့ဒီမဟုတ်တာတွေကအဟုတ်ဖြစ်သွားအောင်လို့လုပ်နေတာเนาะအဲ့တော့ဒီကောင်ဘာပြောလဲဆိုတာကျွန်တော်တို့တူကြည့်ရမယ်မိုင်းရလဲပြဖြစ်ငါလဲဖာဖြစ်ဆိုရယ်နေလောင်အဲ့ကိုသွားနေတာမိုင်းရလဲပြဖြစ်ငါလဲဖာဖြစ်တယ်ဒီလိုစကားပေါ်ဘူးတစ်ခါမှမကြဘူးเนาะစကားပေါ်တစ်ခုဆိုတာပြောရင်အဓိပ္ပာယ်ရှိရတယ်လေဟုတ်လားတူရဲ့အဓိပ္ပာယ်ဆက်ဆက်မှုရှိရတယ်။ငါရွာလဲပြဖြစ်ငါလဲဖာဖြစ်ဆိုတဲ့စကားတခါမှကျွန်တော်တို့မကြောက်ဘူးဒီစကားပုံမျိုးကိုနော်။ဘာကိုသွားနေတာ။မိဘတွေကလည်းဒါတွေကိုမသွန်သေးဘူး။အခုတော့ကျွန်တော်တို့88နဲ့မတူဘူး။88ကလူရင်ကြီးတွေလုတ်ခဲ့တဲ့အသွင်ကူးပြောင်းရေးလှုပ်ရှားမှု။88မှာပြောရ88မှာလည်းမင်းမဆက်တွေမရှိတော့ရှိပါလေ။ရှိတယ်ဒါပေမဲ့ခဏလေးနေပြောရတာ88နဲ့မတူဘူးတဲ့88မှာလူရင်ကြီးတွေလုတ်ခဲ့တဲ့အတွင်ကူးပြောင်းမှုတဲ့ဒါပေမဲ့တွတ်သူပြန်ပြောရတယ်88မှာမင်းမဆက်တယ်မရှိဘူးလားရှိပါတယ်ဆိုတော့သူစကားနှလုံးဟန်ကြည့်အခုချက်ချင်းပြောတဲ့စကားနှလုံးတော်မှာနော်မင်းမဆက်ရရှိလို့ရှိရင်လူကြီးကြီးအတွင်ပြူပူပြောင်းမှုလို့ပြောလို့မရဘူးလေဟုတ်တယ်ချက်ချင်းနေစကားကိုဘလောင်းပလဲပြောတာကြည့်လိုရာဆွဲပြောတာကောင်မျိုးကြီးနော်ငါစကားနွားရပြောချင်တိုင်းပြောကျွန်တော်88မှာအဓိကအဖြစ်ကငင်းညံ့ရေးဘက်ကိုပို့ဦးတည်နော်အခုလူငယ်တွေကသူတို့ကသူတို့တော်လာယူထင်တာတာဇန်တွေကကြောက်ကြနော်ဒီကောင်တွေရဲ့ခေါင်းထဲမှာကြည့်88မှာကတဲ့နော်ငိမ့်ချမ်းရေးဥတီတယ်ဆိုတာ62မှာဆိုရင်ပုံပြီးငိမ့်ချမ်းရေးဥတီတယ်ပြောอ่ะဘာဖြစ်လို့62မှာအာနာတိန်းတာတမရာကြီးအိမ်မှာပဲပြစ်ခတ်မှုတွေဖြစ်ခဲ့တယ်တတိုင်းပြည်လုံးချွတ်နေနေရတယ်ဆိုအာနာတိန်းသွားမှန်းတော့မတိခဲ့ရဘူးဒါကြောင့်မို့လို့နေဝင်းကလော်လော်ကူနဲ့အာနာရသွားခဲ့ရတယ်နော်88မှာအာနာတိန်းတော့တလလောက်ကိုပြစ်ခတ်မှုဖြစ်ခဲ့တာနော်ရန်ကုန်စုနဲ့တွဲမှာပြစ်ခတ်မှုဖြစ်တယ်အခြားဒေသတွေမှာနည်းနည်းပါးပါးဖြစ်တယ်တလကြည့်တော့နလနောက်ပိုင်းကျတော့တောကိုလူတောကိုဒီတိုင်းပြီးသွားတာအဲ့ဒီအတွက်88လက်ထားရင်မင်းပြောသလိုပြောမယ်ဆိုရင်68ကပုံငိမ့်ချမ်းနဲ့ပြောရမယ်နော်ဟုတ်တယ်မလား27မတူဆိုတာက27ဒီသူတွေကဒီနေ့အချိန်ထိမင်းတို့ကိုခွေးမျိုးဖြုတ်နေတာလေအေးအဲ့ဒါဘယ်တူတော့မလဲဟုတ်တယ်မလားနော်ဘယ်ကောင်တာဆန်လဲဆိုတာလူမှန်တိပါလေကွာဟောင်းမင်းရေနော်အခုလို့တာတန်နေလားတာတန်နေလည်းပြဖြစ်ရောမကြံနေတယ်သူတို့အမေညီမတွေလည်းဖာဖြစ်ဒီလိုသွားတာလေကျွန်တော်မရရနော်ဒီလိုသွားတာစကားပြောတာအဲ့တော့ကိုလုံးတဲ့တာတန်နေလည်းပြဖြစ်ရောမကြံနေတယ်သူတို့အမေညီမတွေလည်းဖာဖြစ်ဆိုတော့သူပြောတဲ့စကားအရဆိုရောမကြံခဲ့တဲ့မျိုးတမီးတွေဖာဖြစ်အောင်သူတို့စစ်တပ်ကစစ်ကြောင်းထိုးပြီးဝင်လုံးมาလည်းဖြစ်တာလေလက်ရှိလည်းအဲ့လိုလုပ်နေတယ်လေစစ်ကြောင်းထိုးတယ်ရောတရောPDF နဲ့ပတ်သက်တဲ့ဆိုပြီးဖန်ဆင်းစစ်ဆေးတယ်မတိုင်းကျင့်တယ်ဟုတ်တယ်မလားအဲ့တော့ဖာဖြစ်တာပေါ့ဖာမဟုတ်ဘူးအတင်းမတိုင်းကျင့်ကြရတာမ
မင်းတို့ PDF တွေနဲ့ပတ်သက်တယ်ဆိုပြီးတော့ရွာမှာကြံမိခဲ့တဲ့ညီပြားစုညီကိုမောင်နှမတွေဘယ်ပန်းပြီမှမရှိဘူးမြောက်ကိုရီးယားလွယ်လို့နော်သူကလက်ခံပေးရမှာလားဟမ်နွားသားကျော်အမေလက်ရှိနေတာမှာနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအနေနဲ့2025သို့မဟုတ် 2024 အကုန်ပိုင်းမှာရွေးကောက်ပွဲကျင်းပမယ့်ရက်ကိုကြီးညာနိုင်လောက်တယ်။ဘာကြောင့်လဲဆိုလက်ရှိနေတာမှာသူတွန်းတိုက်ပြီးလုပ်နေတာကျွန်တော်တို့တွေ့ရတယ်။လုံကြည့်လိုက်လေ။မင်းဖေတွန်းတိုက်ပြီးလုပ်မှာပေါ့။မင်းဖေမှာထွက်ပေါက်ဖဏပေါက်ရှိတယ်ငါ့ကိုပြပါလား။ဟမ်မင်းအမေလင်းနေမှာအဲ့ဒီတပေါက်ပဲရှိတယ်လေ။ရွေးကောက်ပွဲကိုမဖြစ်မနေလုပ်နော်။အိမ်တော်စုစင်ရင်တွေကောက်မယ်ပြီးလို့ရှိရင်အဲ့ထဲကစရင်တိုင်းကိုတကယ်ကလေးချစ်လှုပ်ပြီးတော့အိမ်မှာထိုင်းနေတဲ့လူတွေတော့မဲစင်းတဲ့ပါအောင်မင်းတို့ခိုးထည့်ပြီးတော့ဘလူနိုင်ဝမ်းပါလေကိုဖဲပို့ချို့ကွက်ကိုကလပန်ထိုးကွက်ကိုဝေပြီးတော့ဟမ်ကွက်ကိုမင်းတို့ထွက်ပေါက်ရှာမှာလေဟုတ်တော့ဒါ88မဟုတ်တော့ဘူးเนาะ88မဟုတ်တော့မကွာဝါပြီအဲ့တော့ပေါက်ပန်း40ကြီးထိုင်ပြောနေတဲ့အကျိုးမိခံစားရမယ်เนาะတိလားတော်လှန်ရေးပြီးတော့ကျွန်တော်ကိုစစ်ကစကနတ်စကကနော်ဒီလိုမျိုးပြောခိုင်းလို့ကျွန်တော်ပြောရပါတယ်မရဘူးတော့အောင်မင်းတော့တိလာအဲ့ဒီချိန်ကျရင်လုံးဝမရအောင်မိတိုက်တဲ့နိုင်ငံကိုပြေးမိပြေးတော့မလုပ်ဘူးလက်ကမှတက်ပြေးတော့မင်းမလုပ်ဘူးဆိုတော့ခေါင်းထဲကိုတစ်ချက်လေးတော့တွေးထားကဲတင်ချင်လို့ထားတော့ပေါက်ပန်း40တအားပြောပြီးခုစကားကြောင့်နောက်တစ်ချိန်မှာမင်းဆောက်ခွက်မျက်နှာငယ်နဲ့လူမျိုးခြေတရုံးဖက်တောင်းတန်တော့မရတဲ့အခြေအနေဖြစ်မှဆိုလို့ပြောတာတိလာအော်အိုင်းပေါက်ပန်း40ထိုင်ပြောမနေနဲ့ကိုလီကိုစုပ်ဘရိုးပုတ်နေလိုက်တိလာဟောင်မင်းမင်းတို့ကတဲ့ပြောတာကဲဒါတော့ကိုစီးရဲ့ဗီဒီယိုဖြစ်ပါနော်အဲ့တော့ဟောင်မင်းလိုမျိုးပေါ့နော်လိုင်းမှာထပ်ထပြီးဟောင်တဲ့လူတွေကိုလည်းပေါ့နော်ခွေးမောင်းတာလည်းအမောပေါ့နော်ကိုစီးရတော့တကယ်တာဝန်ကြီးပါနော်ခွေးမောင်းတဲ့တာဝန်နဲ့ထောက်ဖို့တဲ့တာဝန်ကယူထားသလားပေါ့နော်အဲ့တော့ဘာပဲပြောပြောပါခုလိုမျိုးပေါ့နော်ဒီဘောမတွေဖက်ကထွက်လာတဲ့ခါမှာဒါမျိုးပြောတဲ့လူတွေလိုပါတယ်နော်ဘာလို့ဆိုတော့တချို့သတင်းတွေကအမှားနဲ့အမှန်ပေါ့နော်သူတို့ကပြောတာများဖြစ်တော့တယ်ပေါ့နော်အဲ့တော့ဒါမျိုးတွေဒီကိုစီးပြောတဲ့ခါမှာလည်းကျွန်တော်တို့ကဒါကြောင့်ပြန်ပြီးတော့ reaction လုပ်ပေးရတာဖြစ်ပါနော်ဟုတ်ကဲ့ဒီမနက်ခင်းသတင်းတွေကတော့ခုလောက်ပဲဒီလောက်ပဲဖြစ်ပါနော်အစားဆုံးကြည့်ပေးသူရောက်စီတိုင်းကိုသူပဲကျေးဇူးတင်ပါတယ်ခင်ဗျာနေ့လေကြာမှာကျွန်တော်နောက်ထပ်သတင်းတစ်ပုဒ်နဲ့ပြန်ပြီးတွေ့ကြမယ်နော်